င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့မေလ6ရက်နေ့အသံလွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာရီပါဒီနေ့သတင်းတွေထဲမှာတော့ဘူသီးတောင်အခြေဆိုင်စက္ကခ15တက်မဌာနချုပ်မှာဒုတက်မမှုအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်ယာနဲ့ချီပြီးလက်နက်ချခဲ့ပါတယ်။ကရနီပြည်ဖားဆောင်မြို့နယ်တိုက်ပွဲမှာတော့စစ်ကောင်စီရဲ့ရဟတ်ရင်ကိုတော်လှန်ရေးတပ်ဖွဲ့တွေကပစ်ချနိုင်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ဘူသီးတောင်စက္ကခ15ကလက်နက်ချသတင်းအသေးစိတ်သတင်းပေးပို့ချက်ကချင်ပြည်ဝိုင်းမော်မြို့နယ်ထဲမှာစစ်ကောင်စီတပ်ကအရက်သားနေရာတွေကိုလက်နက်ကြီးနဲ့ပစ်ခတ်နေတာကြောင့်ဘသူတွေဘလိုမျိုးနေထိုင်နေကြရပါသလဲကရနီပြည်မှာမြေမြုပ်မိုင်းရှင်းလင်းရေးလုပ်ငန်းဘလောက်အထိခရီးရောက်နေပြီလဲဆိုတာနဲ့ကုန်သွယ်ရေးလမ်းခရီးအခက်ခဲကြောင့်ဈေးနှုန်းမြင့်တက်လာတဲ့ကုန်ပစ္စည်းတွေဈေးပြန်ကျဖို့အလားအလာကရှိပါသလားဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရခိုင်ပြည်ကပူတီတောင်ခြေဆိုင်စကားခဆက်ငါတမဌာနချုပ်ကတူတမမှုအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်မြေသားစုဝင်ယာနဲ့ချီပြီးလက်နက်ချတဲ့ရုပ်တံဖိုင်ကိုဒီကနေ့မှာအရခတ်တပ်တော်အေကထုတ်ပြန်လိုက်ပါတယ်။အရခတ်တပ်တော်အေကကာလတန်အကြာဝိုင်းရန်ပိတ်ဆို့ဖြတ်တောက်ထားတဲ့ပူတီတောင်ခြေဆိုင်စကားခဆက်ငါတမဌာနချုပ်ကို12ရက်ကြာထိုးစစ်ဆင်တိုက်ခိုက်မှုအပြီးမှာစကားခဆက်ငါတူတမမှုအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မြေသားစုဝင်တွေယာနဲ့ချီပြီးအထံလက်နက်ချအညံ့ခံခဲ့ကြတာပါ။အသေးစိတ်ကိုတင်လွှာတွေမှာနရင်ဂျာရာကအေးမြတ်ခိုင်ကစုစည်းတင်ဆက်ထားပါတယ်ကရနီပြည်ဖားဆောင်မြို့တွင်တိုက်ပွဲကြောင့်ထိခိုက်ဒဏ်ရာရတဲ့တပ်ဖွဲ့ဝင်တွေကိုတည်ယူဖို့လာတဲ့စစ်ကောင်စီရဲ့ရဟတ်ရင်ကိုတော်လှန်ရေးတပ်ဖွဲ့တွေကပစ်ချနိုင်ခဲ့တယ်လို့ကရနီတပ်မတော်ကပြောပါတယ်။ပစ်ချခံလိုက်ရတဲ့ရဟတ်ရင်ကဘောလခဲမြို့နယ်အတွင်းကျသွားတာဖြစ်ပြီးရင်မောင်းနှစ်ယောက်လုံးသေဆုံးပြီးတော့ရဟတ်ရင်ထဲမှာပါလာတဲ့စစ်သည်တွေကိုတခြားရဟတ်ရင်တစ်စင်းနဲ့ပြန်လည်ခေါ်ယူသွားတယ်လို့ကရနီပြည်တပ်မတော်ဘက်ကဂဏရဝတီ Time ကိုအတည်ပြုပြောဆိုပါတယ်။နာမည်ကျော်ကီတွင်တပ်စခန်းအပါဝင်ကချင်ပြည်နယ်ကဝိုင်းမော်မြို့နယ်တပတ်ချောင်းဖျားနယ်တရုတ်နယ်စအနေရှိစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ရှေ့တန်းတရင်ရင်မြစ်တွေကပြောပါတယ်အရင်ကရင်တပ်ရင်3ဌာနချုပ်ဖြစ်တဲ့9ကြံပြည်မတပ်စခန်းအပါဝင်ကကင်းစခန်းနှစ်ခုကိုကချင်လူလိုက်ရေးတပ်မတော် KIA ဘူပေါင်းတပ်ဖွဲ့တွေကမနေ့ကသိမ်းပိုက်လိုက်တာဖြစ်ပါတယ်ချင်းပြည်ပလောဝမြို့နယ်ထဲမှာတော့လာမယ့်မိုးရင်းကာလတွေအခြေခံစားသောက်ကုန်နဲ့တခြားကုန်ပစ္စည်းတွေပြက်လက်မှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။ဒေသခံပြည်သူတွေဟာအခြေခံစားသောက်ကုန်နဲ့လောင်စာဆီတွေကိုမကွေးတိုင်းစောမြို့နယ်ဘက်ကနေတည်ယူစရိတ်များစွာနဲ့ဝယ်ယူတင်သွင်းနေကြရတယ်လို့ဒေသခံတွေကပြောပါတယ်။စောမှာတော့ဓာတ်ဆီတပေပါကို73သိန်းခွဲနဲ့ဝယ်ယူနေကြပြီးရွာဘက်မှာတော့တပေပါကို73သိန်းနဲ့ပြန်ပြီးတော့ရောင်းချနေကြရတယ်လို့ဆိုပါတယ်ကားငါခါကလည်းသိန်း40အထက်ရှိနေတယ်လို့ဒေသခံတွေကပြောပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါဘူသီးတောင်စက္ကခ15တက်မဌာနချုပ်ကတက်မမှုအပါဝင်စစ်ကောင်စီတက်ဖွဲ့ဝင်တွေနဲ့မိသားစုဝင်ယာနဲ့ချီပြီးလက်နက်ချခဲ့တဲ့ရုပ်တံဖိုင်ကိုအရခတက်တော်အေအေကထုတ်ပြန်လိုက်ပါတယ်အဖြစ်ပြက်အသေးစိတ်ကိုနရင်ဂျာအင်းမြတ်ခိုင်ကစူးစီးထားပါတယ်ရခိုင်ပြည်ဘူသီးတောင်ခြေဆိုင်စက္ကခ15တက်မဌာနချုပ်ကဒုတက်မမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်ရနဲ့ရှိပြီးလက်နက်ရှာအညံ့ခံတဲ့ရုပ်တံဖိုင်ကိုဒီကနေ့မှာ RK တက်တော် EA ကထုတ်ပြန်လိုက်တာပါ RK တက်တော် EA ကကာလအတန်ကြာဝိုင်းရံပိတ်ဆို့ဖြတ်တောက်ထားခဲ့တဲ့ဘူးတိတောင်အခြေဆိုင်စက္ကခ15တပ်မဌာနချုပ်ကို12ရက်အကြာထိုးစစ်ဆင်တိုက်ခိုက်အပြီးမှအခုလိုလက်နက်ရှာအညံ့ခံခဲ့တာလေးဖြစ်ပါတယ်
လက်နက်ရှာအညံခံခဲ့တဲ့ဒုတမမုံအပါအဝင်စစ်ကောင်စီတပ်သားတွေဟာအပြတ်အသတ်ရှုံနေပြီးတော့လုံးဝမလွတ်မြောက်နိုင်တော့တဲ့အခြေအနေမှာအခုလိုလက်နက်ရှာအညံခံပြီးအသက်ရှင်သန်ရာရခဲ့သူတွေဖြစ်ကြတယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စကားခ55စက္ကန့်သိန်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားရာနဲ့ရှိတည်ဆုံးသလိုထွက်ပြေးလွတ်မြောက်နေသေးတဲ့စစ်ကောင်စီတပ်သားဟာလည်းရာနဲ့ရှိနေသေးတဲ့အတွက်ကြောင့်အဲ့ဒီတပ်သားတွေကိုအာရခတတော် AA ကလိုက်လံရှင်းမုံနေတယ်လို့လည်း AA သတင်းရင်းမြစ်တယောက်ကနရင်စရာသတင်းဌာနကိုပြောပါတယ်။ဤသတင်းရင်းမြစ်ရဲ့ပြောဆိုချက်ကိုတော့လုံခြုံရေးအရာနရင်းစရာသတင်းဌာနကအသံအစထုတ်ဖော်ပြပေးထားပါတယ်။ဘူးသီးတောင်မြို့ကိုတက်ဖြတ်ပြီးတော့ထွက်ပြေးနေတဲ့စစ်သားတွေကိုအေအေကလိုက်ရှင်းနေတာရှိပါတယ်။တိုက်ပွဲအတွင်းမှာလည်းတေတဲ့အလောင်းတွေကိုရရှိရပါတယ်။အေအေကထုတ်ပြန်တဲ့ရုပ်သံဖိုင်မှာစစ်ကောင်စီတပ်သားတွေအပြင်စစ်တင်နဲ့ပေးထားတဲ့မွတ်စလင်တပ်သားတွေကိုလည်းတွေ့ရှိရပြီးစုစုပေါင်းလက်နက်ရှာအညံ့ခံသူရရှိနေတာကိုတွေ့ရပါတယ်။ဘူးသီးရောင်မောင်တော်ဒေသမှာစစ်ရဲအရှိန်ပြင်းထန်နေလို့မေလ၄ရက်နေ့နဲ့၅ရက်နေ့တွေမှာလဲစစ်ကောင်စီတပ်သား132ဦးတို့ဟာလက်နက်တွေနဲ့အတူဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခိုလုံသွားပါသေးတယ်ရှင်။ကချင်ပြည်ဝိုင်းမော်မြို့နယ်ဝူရန်ရွာမှာတိုက်ပွဲမကြာခဏဖြစ်ပွားလာပြီးစစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေတာကြောင့်တိုက်ပွဲနယ်မြေတွေကဒေသခံပြည်သူအလုံးဟာစစ်ဘေးရှောင်နေကြရတယ်လို့ပြောပါရယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုအသတင်းပေးပို့ထားပါရယ်။ဝရန်ကြီးရွာကပြည်သူ့စစ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကမကြခဏလာရောက်တိုက်ခိုက်နေတာဖြစ်ပြီးတော့စစ်တပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့တွေဘက်ကလည်းစစ်ရေးလှုပ်ရှားနေတာကြောင့်နှစ်ဖက်စစ်ရေးတင်းမာနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလနောက်ဆုံးဘက်ကညတိုင်းဝိုင်းမော်ခလာရ58တပ်ရင်းနဲ့မြစ်ကြီးနားမြောက်ပိုင်းတိုင်းဘက်ကလက်နက်ကြီးတွေရန်တမ်းပစ်ခတ်တာကြောင့်လူနေရက်ွက်တွေထဲလက်နက်ကြီးကြောက်ရောက်ပေါက်ကွဲတာတွေရှိတယ်လို့ရွာသားတွေတိမ်းရှောင်နေရပြီလို့ဝရန်ကြီးရွာဒေသခံတယောက်ကပြောပါတယ်။ကျွန်တော်ဝူရန်ကြီးရွာတွေအားလုံးရှောင်ပြီးရွာမှာပြည်သူစစ်စခန်းရှိတော့ခဏခဏတိုက်ပွဲဖြစ်လို့ရှောင်ပြီးမတင်ရွာတွေမှာလည်းရှောင်တော့ရှောင်ပြီးမဲ့ရှောင်လိုက်နေလဲရှိနေပုံပဲသွားလာရင်မတင်ခကွန်ရွာတွေမှာအိမ်တွေမှာရှိနေတာတွေ့ရသေးတယ်ကျွန်တော်တို့ကတော့ပြည်သူစစ်နဲ့ကန့်ရက်ဆိုတော့နေလို့အဆင်မပြေတော့ဘူး58တိုင်ရင်ကလက်နက်ကြီးပစ်တာတွေလဲရွာသားတွေကလာထိတယ်စာတင်ကြောင်းဖျားကြောင်းတွေမှာလည်းထိတယ်အနီနာကြေးရွာ900လောက်ကရွာသားတချို့ကတော့နောင်ချင်းကြေးရွာဘက်ကိုထွက်ပြေးတိမ်းရှောင်နေရပြီးတော့ဝိုင်းမော်မျိုးမြို့မရက်ကွက်မှာရှိတဲ့စစ်ရှောင်စခန်းမှာလည်းအင်ချီ100ကျော်စစ်ရှောင်နေကြရပါတယ်ပြည်သူစစ်တပ်စခန်းတရှိရာဝရန်ကြေးရွာကရွာသားတွေကတော့အလုံးတိမ်းရှောင်နေကြပြီဖြစ်ပြီးတချို့ကြေးရွာတွေကတော့နေမှာကြံခဲ့တဲ့ကြက်ဝတ်တွေကိုအစာပြန်ကျွေးလိုက်ပြန်လာလိုက်နေတော်တော်လလလုံနေသေးတယ်လို့ဆိုပါတယ်လက်ရှိစစ်ကောင်စီတပ်နဲ့ပြည်သူစစ်တပ်တွေကကလမတက်လျှောက်မှာနေရာယူထားပြီးတော့စစ်ရေးလှုပ်ရှားနေတယ်လို့ဝိုင်းမော်မြို့ဒေသခံတယောက်ကအခုလိုဆက်ပြောပါတယ်ဘာနီဘာနီဝီယန်ခန္နာတယ်မြန်ခန္နာမျိုးကိုကလောင်လောင်တိုင်းခန္နာမှာကပ်တတဲ့လောင်လောင်ကပါတဲ့မြေခန္နာဝီယန်လမြန်ရွာကတူရီတခါတည်းမြောက်ပိုင်းတိုင်းကနေပြက်လဲလက်နက်ကြီးကိုလဲရွာမှာလာကြတယ်တချို့ထိခိုက်တည်ဆိုးတာတွေလည်းရှိလာတယ်ဒါကြောင့်ရွာသားတွေကြောက်လို့ရှောင်ကြတာဟုတ်တယ်အခုကလမတဲ့လျှောက်စစ်တပ်နဲ့ပြည်သူစစ်တွေနေရာယူထားတယ်ဂိတ်အသေးတွေချပြီးနေနေတယ်တော်တော်လာလာတော့ရပြီမဲ့လက်နက်ကြီးတွေလာကြတာရှိတော့ထပ်ပြေးကြတာဖြစ်တယ်ဒါလေဒီမုံစံတီဘောလောက်နကပါနီဝတ်ခတ်တဲ့ကင်းကြီးရကဆောင်ဝင်မြစ်ချစ်နာဆောင်မအားတင်နေလက်ရှိမှာလဲကချင်လွတ်လွတ်ရေးတက်မတော့ KIA ဘက်ကလည်းဝရန်မုတ်ကျိတ်ကျေးရွာအထိကိုထိုးစစ်ဆင်ဆေးလှုပ်ရှားနေတာရှိတယ်လို့ပြည်သူစစ်တွေနဲ့လည်းမကြခဏတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်ဝိုင်းမော်မြို့နယ်အတွင်းမှာစစ်ကောင်စီတပ်ပြည်သူစစ်ပူးပေါင်းတပ်ဖွဲ့တွေနဲ့ကချင်လွတ်လွတ်ရေးတက်မတော့ KIA တပ်တွေအကြားစစ်ရေးတင်းမာနေတာတလားကျော်ရှိလာပြီဖြစ်ပြီးတော့ဝရန်ပြည်သူစစ်တပ်စခန်းကလည်းမကြခဏတိုက်ခိုက်ခံနေရတာဖြစ်ပါတယ်ခမညာဂရင်းနီပြည်မှာရှိတဲ့တော်လန်ရေးတပ်ပေါင်းစုတွေတင်ပိုက်ထားတဲ့မြို့အများစုမှာမြေမြုပ်မိုင်းရှင်းလင်းရေးတွေလှုပ်ဆောင်နေပြီဖြစ်ပေမဲ့မြို့မဟုတ်တဲ့တခြားနေရာအတော်များများမှာတော့လှုပ်ဆောင်နေတာတွေမရှိသေးဘူးလို့မြေမြုပ်မိုင်းရှင်းလင်းရေးလှုပ်ဆောင်နေသူတွေကပြောကြပါတယ်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်ကရနီတော်လင်းတက်ပေါင်းစုတွေတင်ပိုက်ထားတဲ့မြို့ခုနှမျိုးဖြစ်တဲ့မဲဆက်ရှာတော်မော်ချီတိမော်ဆူနမ်းမဲခုံရွာတင်တဲ့မူပြေးတွေမှာမြေမြုပ်မှန်ရှင်းလင်းရေးလုပ်ငန်းတွေလှုပ်ဆောင်နေပြီလို့ကရနီပြည်ကြားကလအုပ်ချုပ်ရေးကောင်စီ IEC အတွင်းမှနဲ့ဥပညာကပြောပါတယ်မြေမမိုင်းကတော့ဟိုပုံစံတစ်ခုနှစ်ခုနဲ့ကတော့တတ်နိုင်စိုးရှင်းကြတော့ဗောနော်ဒါပေမဲ့ဒီဟာကတကယ်ကိုစင်တကြနိုင်ငံတကာဆန့်ကျင်မီရှင်းတဲ့ပုံစံမဟုတ်ပါဘူးเนาะကိုနီကိုဟာနဲ့ရှင်းတာပေါ့เนาะပုံစံတစ်ခုကတော့ပထမတစ်ခုကတော့တစ်ဆရာတက်ဖွဲ့ဝင်နေကနေသူရဲ့နေမြာလိုက်ပေါ့เนาะဟိုရှင်းသူလူအားနဲ့ပေါ့เนาะရှင်းတဲ့ပုံစံတစ်ခုရှိတယ်သူတစ်ခုကတော့
ကျွန်တော်ဒီဆက်ကြီးတွေနဲ့ပေါ့နော်ဆက်တွေနဲ့မြေကိုလန်ထိုးပြီးတော့မှရှင်းနေစနစ်ပေါ့နော်အဲ့ဒီနှစ်ခုနဲ့ကတော့သူချိုးမဲမဖြစ်မနေနေရပဲရှင်းပါတယ်ဒါပေမဲ့ပြည်သူတွေမဖြစ်မနေသွားလာကြရမယ့်နေရာတွေမှာကိုထုကိုထဆင်းတဲ့လှုပ်ဆောင်နေကြရပြီးနေရာအများစုမှာတော့မလှုပ်ဆောင်နိုင်သေးဘူးလို့ဆိုပါတယ်မြေမြုပ်မှန်ရှင်းလင်းရမှာစစ်ကောင်စီတက်တွေအခြေချတက်ဆွဲခဲ့တဲ့အချိန်
ကျွန်တော်မြေမြို့မိုင်းကိုကျွန်တော်အနည်းဆုံးဘောနာကုံအောင်ဖြစ်စေမဟုတ်လည်းတကယ်ကိုအနည်းကင်းကင်းကင်းရှင်းရှင်းဘောနာပြန်နေနိုင်အောင်ရှင်းဖို့တွေ့တာအနည်းဆုံးတော့3လအနည်းဆုံးအချိန်ယူရမှာပေါ့နော်ဒီမော့ဆွေမျိုးကလည်းထူထူလေးလကောင်းပေါ့နော်3လနဲ့6လကြားအဲ့ဒီဝန်းကျင်ကတော့ကျွန်တော်တို့အချိန်ယူပြီးတော့မှဟိုရှင်းရဖို့လိုအပ်ပါလိမ့်မယ်ဒီမော့ဆိုမျိုးအတွင်းမှာတစ်လေးလုံးစစ်စေးစတင်လိုက်တဲ့2023ခုနှစ်နိုဝင်ဘာလနောက်ပိုင်းကစပြီးစစ်ကောင်စီတပ်တွေကတက်စကန်ထဲကိုပြန်လည်စုခွာသွားပြီးနောက်သူတို့တက်ဆွဲခဲ့တဲ့နေရာတွေမှာမြေမြုပ်မှန်အများပြားထောင်ထားခဲ့တယ်လို့ဒေသခံကာကွယ်တပ်ဖွဲ့တွေကတာဝန်ရှိသူတွေကပြောပါတယ်။ဒီမြို့နယ်လောင်းနေနဲ့ဆိုရင်တော့မခံမနိုင်ဘူးဗျ။ဟိုတချို့ရွာတွေဆိုရင်ခုတိမရှင်းနိုင်သေးဘူး။ရှင်းပြီးသားဆိုရင်တော့ဒီစစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲခဲ့တဲ့ရွာတွေဆိုရင်ကြကနာတိရှိနိုင်ရဲ့ဗျစစ်ကောင်စီကအသုံးပြတဲ့မြေမြုပ်မိုင်းတွေဟာပလတ်စတစ်နဲ့ဖုံးအုပ်ထားတဲ့အတွက်မိုင်းရှာစက်နဲ့ရှာပွေဖို့ခက်ခဲနေတာကြောင့်လက်ထုံဆက်ကြီးတွေနဲ့မြေလန်ရှာပွေကြရတယ်လို့ပြောပါရယ်လက်ရှိမှာမြေမြုပ်မိုင်းရှင်းလင်းဖို့နိုင်ငံတကာအဆင့်နည်းပညာဆက်ကရိယာတွေလိုအပ်နေပြီးတပြည်နယ်လုံးအတိုင်းအတာအနေနဲ့တနည်းခန့်အချိန်ယူရှင်းလင်းဖို့လိုတယ်လို့ဥပညာကပြောပါရယ်ဒါအပြင်ငွေချင်းနဲ့နည်းပညာအကူအညီတွေလည်းလိုအပ်နေတယ်လို့မန်ရှင်လေးလှုပ်ဆောင်နေသူတွေကပြောပါရယ်ကုံသွေးရဲ့အခက်ခဲတွေကြောင့်မွန်ပြည်နယ်မှာထိုင်းကုန်ပစ္စည်းစည်းနှုန်းကဈေးတက်လာပြီးတော့ပြန်လည်ကျဆင်းသွားတာမျိုးမရှိဘူးလို့စီးပွားရေးလုပ်ငန်းရှင်တွေကဆိုကြပါရယ်ဒီသတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝဆက်ပြီးတော့တင်ဆက်ပေးပါမယ်ရှင်ထိုင်းမြန်မာချစ်ကြီးရဲ့အမှတ်နှစ်တစားပိုက်တန်းခံလိုက်ရတဲ့ကာလအတွင်းမှာထိုင်းကုန်ပစ္စည်းစည်းနှုန်းတွေကမြင့်တက်လာပြီးတော့စည်းနှုန်းပြန်လည်ကျဆင်းသွားတာမရှိဘဲညံ့နေတယ်လို့ကုသရောင်းဝယ်သူတွေကဆိုပါရယ်ကောင်းတွေလမ်းကြောင်းပိုက်လိုက်တဲ့ကာလအတွင်းမှာတော့အိမ်ဆောက်ပစ္စည်းစည်နှောင်းတွေကသုံးဆအထိမြင့်တက်လာပြီးတော့လိုအပ်သလိုဝယ်ယူလို့မရနေကြောင်းကိုမြို့တော်မျိုးနယ်ကနေဆောက်လုပ်ရေးပစ္စည်းရောင်းဝယ်နေသူတို့ကအခုလိုပြောပါဗျ။အဲ့တော့အတွေ့အမှန်ဘယ်လောက်တက်တော့တယ်လဲဆိုတော့အရင်တန်တန်းကို16တန်းကနေအခု19တန်းကျော်ရှိနေပြီ။အိမ်တောက်ဆေးတွေကလည်းတပူကိုတောင်းထောင်လောက်တက်သွားတယ်။အချို့တန်းတွေဆိုမှားနေတာမရဘူးပစ္စည်းပြတ်နေတယ်လက်ရှိမှာတော့ကျန်းငွေဖောင်းပေါနေတဲ့အပြင်ကိုလမ်းခီးကြကြပြီးကောင်တွေကလည်းဈေးတက်လာတာကြောင့်ကောင်ပစ္စည်းတန်ဖိုးတွေကဈေးပြန်မကျဘဲအသက်ပတ်တာရှိနေစေဖြစ်တယ်လို့ကောင်တွေတွေကဆက်လက်ပြောထားပါဗျ။တိုက်ပွဲအခြေအနေတွေကြောင့်ကော့ကရိတ်မြောက်တီအာရှလန်အစားထိုကော့ကုတ်လန်ကိုပြောင်းလဲအသုံးပြုရတဲ့အတွက်လမ်းခီးကြမ်းတမ်းတာအခောက်ခုံများတာစားတဲ့အချက်တွေနဲ့ကောင်တဲ့အချို့ကလုပ်ငန်းရပ်နားလိုက်ရတဲ့အခြေအနေတွေရှိနေတယ်လို့လည်းမူပြီးနယ်ကနေမြဝတီကိုအယောင်းဝယ်လုပ်နေတဲ့ကောင်တဲ့တူကအခုလိုပြောပါတယ်။ပုံမှန်အတိုင်းမလေပတ်နိုင်ဘူး။ရော့တယ်ဒါကိုဗစ်ရဲ့ဆက်ဖြစ်တာပေါ့။ကိုဗစ်ရဲ့ဒီလမ်းကဆက်ဆက်ကြီးသွားနေရတာ။မကောင်းမဖြစ်တဲ့လူလောက်ပဲသွားကြတာများတယ်။အချို့ကိုဗစ်ရဲ့မသွားမနေရပ်တည်တာလေးရှိတယ်။ကင်ပီနယ်မြဝတီမြို့မှာစစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်ဖွဲ့တွေကအမှတ်နှစ်ချစ်ချည်ရေးတသားနေမှာဧပြီလ10ရက်နေ့ကနေဧပြီလ30ရက်နေ့အထိတရားကိုယာယီပိတ်ထားရတယ်လို့ဆိုပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ကမြဝတီမြို့အတွင်းနှစ်ဖက်ဖြစ်ခတ်တဲ့ကြားကနေကောင်းတော်ရေးလမ်းကြောင်းမူလချင်းနေအထိပြန်လည်ရောက်ရှိဖို့တလအတွင်းစူးစမ်းသွားမယ်လို့သတင်းမီဒီယာတချို့မှပြောဆိုထားတာရှိပါတယ်ရှင်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။